မင်္ဂလာပါတသားမီတို့ရေဒီနေ့တချပိုလီကတသားမီတို့ကိုလာကူမြားပုံပြောင်းလဲခြင်းကိုပြပြသွားပေးမှာဖြစ်ပါတယ်ဒီချင်းနဲ့အတူလာကြည့်ရအောင်နော်နေရဲ့အကြောင်းကိုလေ့လာပြီးသားပြီဆိုတော့လာရဲ့အကြောင်းကိုလေ့လာကြည့်ရအောင်နော်တသားမီတို့လာကူမြင်မှုလားလာကူဘယ်အချိန်မှမြင်မှုတာလဲဟုတ်ပါတယ်ညမှမြင်မှုတာပါနော်လာကကိုပိုင်လင်းရောင်ရှိလားဟုတ်ပါတယ်လာမှာကိုပိုင်လင်းရောင်မရှိပါဘူးเนาะမိမတစ်ဆင့်ရရှိတဲ့အလင်းရောင်ပဲဖြစ်ပါတယ်เนาะလာဟာဆိုရင်ညတိုင်းတွေ့ရတာမျိုးတော့မဟုတ်ပါဘူးเนาะလာစံ2ရက်3ရက်မှစပြီးတော့လာကိုခုံခုံလေးစတင်တွေ့ရတယ်တဖြည်းဖြည်းနဲ့လာကလုံးလုံးဝိုင်းကြီးဖြစ်လာပြီးတော့လာပြင်းနေအထိထွက်လာတာပဲဖြစ်ပါတယ်เนาะလာကိုပြပြမြင်ရတဲ့နေ့ကဘယ်နေ့လဲတသားမီတို့လာပြဝင်ကြီးကိုမြင်ဘူးလားလာကြီးอ่ะပြပြကြီးလေဟုတ်ပါတယ်မြင်မှုပါတယ်เนาะဘာလို့လာပြတယ်ဆိုတာရောတိလားဘသူတွေတိလဲဒီချေကပြပြမယ်เนาะကလေးတို့နေထိုင်တဲ့ကဘာမြေကြီးကနေနေလာအကြာကိုရောက်သွားတဲ့အခါမှာလာပြတာကိုတွေ့ရတာပဲဖြစ်ပါတယ်เนาะတသားမီတို့မှတ်ထားမယ်เนาะလာပြေတာကိုဘယ်အချိန်မှတွေ့ရတာလဲဟုတ်ပါတယ်ကလေးတို့နေထိုင်တဲ့ကဘာမြေကြီးကနေနဲ့လာကြားကိုရောက်သွားတဲ့အချိန်မှာတော့လာပြေတာကိုတွေ့ရတာပဲဖြစ်ပါတယ်နော်လာကွယ်တာကိုတော့မြင်ဘူးလားလာကိုလုံးဝမမြင်ရတဲ့နေ့ကိုလာကွယ်နေ့လို့ခေါ်ပါတယ်နော်လာကွယ်တာကဘာကြောင့်မို့လို့လဲဆိုတာတသားမီတို့သိလားဒီချက်ကပြောပြမယ်နော်လာကကဘာမြေကြီးနဲ့နေကြားကိုကြောက်ရွံ့သွားတဲ့အတွက်ကြောင့်မို့လို့လာကွယ်တာပဲဖြစ်ပါတယ်เนาะအသားမီတို့မှတ်ထားမယ်เนาะလာကွယ်တာကဘာကြောင့်မို့လို့လဲဟုတ်ပါတယ်လာကကဘာမြေကြီးနဲ့နေကြားကိုကြောက်ရွံ့သွားလို့ပဲဖြစ်ပါတယ်เนาะလာကိုပုံစံမျိုးမျိုးနဲ့တွေ့ဘူးလားဟုတ်ပါတယ်လာကပုံစံမျိုးမျိုးရှိပါတယ်เนาะလာကိုမြင်ရပုံကြောင်းလဲခြင်းတွေကိုလေ့လာကြည့်ရအောင်နော်အသားမီးတို့ရေပုံလေးကိုကြည့်ပါဦးပုံထဲမှာဘာတွေကိုတွေ့ရလဲဟုတ်ပါတယ်အိမ်နဲ့တပင်နဲ့ကောင်းကင်ကြီးကဟုတ်ပါတယ်မောင်းနေရပါနော်ဘာတွေတွေ့ရသေးလဲဟုတ်ပါတယ်လာကိုတွေ့ရပါတယ်နော်လာကအလင်းရောင်ကိုပေးလားဟုတ်ပါတယ်လာကအလင်းရောင်ကိုပေးပါတယ်နော်လာမှာကိုပိုင်လင်းရောင်ရှိလားဟုတ်ပါတယ်လာမှာကိုပိုင်လင်းရောင်မရှိပါဘူးเนาะလာကအလင်းရောင်ကိုပေးတယ်ဒါပေမဲ့ကိုပိုင်လင်းရောင်တော့မရှိပါဘူးเนาะအသားမီးတို့မထားဘူးเนาะအသားမီးတို့မင်းညာကလာရဲ့ပုံလေးကိုကြည့်ခဲ့လားအသားမီးတို့မင်းကမြင်ခဲ့ရတဲ့လာရဲ့ပုံလေးကဘယ်လိုမျိုးလဲဒီချက်ကိုပြပြပါအောင်ပုံထဲမှာမြင်ရတဲ့လာရဲ့ပုံနဲ့တူလားသတ္တမီးတို့မနေ့ကမြင်ခဲ့ရတဲ့လာရဲ့ပုံကခုပုံထဲမှာမြင်ရတဲ့လာရဲ့ပုံနဲ့တူလားဒီချက်ကိုကမ္မမဖြေပေးပါအောင်နော်ဒီထက်ကမေကွန်လေးတွေမေ့ကြည့်မယ်နော်အသားမီးတို့ကဇယားမှာအဖြေလေးတွေကိုဖြေပေးပါအောင်နော်လာရဲ့ပုံတံကိုဘေးရအကွက်မှာဆွဲပါအသားမီးတို့မင်းညာကမြင်ခဲ့ရတဲ့လာရဲ့ပုံတံကိုဘေးမှာရှိတဲ့အကွက်လေးမှာဆွဲပေးပါအောင်နော်အသားမီးတို့ဆွဲပြီးသားပြီလားနောက်တော့မေဘုံလေးတစ်ခုကိုတစ်ချေကမေ့ကြည့်မယ်နော်ဘေးကပုံထဲကလာနဲ့ပုံတံတူးသလားအသားမီးတို့ပုံလေးကိုကြည့်ပါအောင်ပုံထဲမှာလာရဲ့ပုံတံလေးကဘယ်လိုမျိုးလဲပုံထဲမှာမြင်ရတဲ့လာရဲ့ပုံတံနဲ့အသားမီးတို့မင်းညာကမြင်ခဲ့ရတဲ့လာရဲ့ပုံတံနဲ့တူလား
တချက်ကိုအကွက်မှာဖြည့်ပေးပါအောင်နော်နောက်တစ်ခုတချက်ကမေးကြည့်မယ်နော်မင်းညာကလာကိုဘယ်ချိန်မှာမြင်ခဲ့တာလဲတသားမီတို့ဖြည့်ကြည့်ပါအောင်နော်တသားမီတို့လာကိုကြည့်လိုက်တဲ့ချိန်ကဘယ်ချိန်လဲတချက်ကိုအကွက်မှာဖြည့်ပေးပါအောင်နော်နောက်တစ်ခုတချက်ကမေးကြည့်မယ်နော်လာကိုဘယ်နေရာမှာမြင်တာလဲအသားမီးတို့ဖြည့်ပေးပါအောင်နော်အသားမီးတို့ကလျှာကွက်ထဲမှာဖြည့်ပြီးသားဆိုရင်ဒီချက်ကိုကိုမမမှန်ထားပေးပါအောင်နော်နောက်တစ်ခုလေ့လာကြည့်ရအောင်နော်ပုံတွင်လာကိုမြင်ရပုံကိုပြောင်းလဲလာတာကိုကြည့်ပြီးဖြည့်ဆွတ်ပါပုံလေးကိုကြည့်ပြီးတော့လာရဲ့ပြောင်းလဲလာပုံကိုလေ့လာကြည့်ရအောင်နော်ပထမဆုံးလေးတော့ရေပထမပုံကိုကြည့်ပါအောင်ပထမပုံမှာလာကိုမြင်ရလားဟုတ်ပါတယ်လာကိုမမြင်ရပါဘူးနော်ဒီလိုပုံစံမျိုးဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာကွယ်ပါနော်လာကွယ်နေမှာဆိုရင်လာရဲ့ပုံစံကဘယ်လိုမျိုးလဲဟုတ်ပါတယ်လာကိုမတွေ့ရပါဘူးနော်အသားမီတို့မှတ်ထားမယ်နော်ပထမဦးလို့ရေဒုတိယပုံလေးကိုကြည့်ပါအောင်ဒုတိယပုံမှာလာရဲ့ပုံတံလေးကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ညာဘက်ချမ်းလေးကူကူလေးကိုမြင်နေရတာပါနော်လာရဲ့ပုံတံကညာဘက်ချမ်းလေးကိုပြီးတော့မှသေးသေးလေးမြင်ရတယ်ဆိုရင်ဘယ်လိုမျိုးခေါ်မလဲဟုတ်ပါတယ်လာဆန်းပါနော်လာဆန်းဒီမှာဆိုရင်လာရဲ့ပုံတံကဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ညာဘက်ချမ်းကခွေးပြီးတော့မှတိတိလေးပဲမြင်ရတာပါနော်တတိယပုံလေးကိုကြည့်ပါအောင်တတိယပုံထဲမှာလာရဲ့ပုံတံလေးကဘလူမျိုးလေးလဲဘယ်ဘက်ချမ်းမြင်ရတာလားညာဘက်ချမ်းမြင်ရတာလားဟုတ်ပါတယ်ညာဘက်ချမ်းကမြင်ရတာပါနော်ညာဘက်ချမ်းမှာလာရဲ့ပုံတံလေးကဘလူမြင်ရတာလဲအပြည့်မြင်ရတာလားတဝက်မြင်ရတာလားဟုတ်ပါတယ်ညာဘက်ချံတဝက်ကိုမြင်ရတာပါနော်လာရဲ့ပုံစံကညာဘက်ချံတဝက်ကိုမြင်ရတယ်ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာဇက်ရှင်ရဲ့လို့ခေါ်ပါတယ်နော်လာဇက်ရှင်ရဲ့နေမှာဆိုရင်လာရဲ့ပုံစံလေးကဘယ်လိုမျိုးလဲဟုတ်ပါတယ်ညာဘက်ချံကိုမြင်ရပါတယ်နော်ညာဘက်ချမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်တဝက်မြင်ရတာပါเนาะတောင်ကြီးချင်းနော်တောင်ကြီးတို့ရေစရုဒ္ဓပုံလေးကိုကြည့်ပါအောင်စရုဒ္ဓပုံလေးမှာလာရဲ့ပုံလေးကဘယ်လိုမျိုးလဲဟုတ်ပါတယ်ညာဘက်ချမ်းကိုမြင်ရတာပါเนาะညာဘက်ချမ်းတိတိလေးမြင်ရတာလားအကြီးမြင်ရတာလားတဝက်မြင်ရတာလားဟုတ်ပါတယ်ညာဘက်ချမ်းကိုအကြီးမြင်ရတာပါနော်လာရဲ့ပုံတံကညာဘက်ချမ်းကိုအကြီးမြင်ရတဲ့ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာဆန်းစလေးရဲ့လို့ခေါ်ပါတယ်နော်လာဆန်းစလေးရဲ့မှာဆိုရင်လာရဲ့ပုံတံလေးကဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ညာဘက်ချမ်းကိုမြင်ရပါတယ်နော်ညာဘက်ချမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ညာဘက်ချမ်းကိုကြည့်ပြီးတော့မှမြင်ရတာပါနော်ပထမမီးတို့ရေပစ္စမပုံလေးကိုကြည့်ပါအောင်ပစ္စမပုံထဲမှာမြင်ရတဲ့လာရဲ့ပုံတံကဘယ်လိုမျိုးလဲဟုတ်ပါတယ်လာရဲ့ပုံတံလေးကအပြည့်မြင်ရတာပါနော်လာရဲ့ပုံတံကိုအပြည့်မြင်ရတဲ့ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာပြည့်လို့ခေါ်ပါတယ်နော်လာပြည့်နေမှာဆိုရင်လာကိုဘယ်လိုမျိုးမြင်ရလဲဟုတ်ပါတယ်လာကိုအပြည့်မြင်ရပါတယ်เนาะတောင်မီးတို့ရေစတမမြပုံလေးကိုကြည့်ပါအောင်စတမမြပုံလေးမှာလာရဲ့ပုံစံလေးကဘယ်လိုမျိုးလဲဘယ်ဘက်ချမ်းမြင်ရတာလားညာဘက်ချမ်းမြင်ရတာလားဟုတ်ပါတယ်ဘယ်ဘက်ချမ်းကမြင်ရတာပါเนาะဘယ်ဘက်ချမ်းကလာကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ကြီးမြင်ရတာပါเนาะလာရဲ့ပုံတံကဘယ်ဘက်ချမ်းအကြီးမြင်ရတယ်ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာဆုံးလို့ခေါ်ပါတယ်နော်လာဆုံးနေမှာဆိုရင်လာရဲ့ပုံတံကဘယ်လိုမျိုးလဲ
ဟုတ်ပါတယ်ဘဲဘဲချမ်းကိုမြင်ရတယ်ပြီးတော့အကြီးမြင်ရတာပါနော်သတ္တမီးတို့ရေတတ္တမမြောက်ပုံလေးကိုကြည့်ပါအောင်တတ္တမမြောက်ပုံလေးမှာလရဲ့ပုံစံကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ဘဲဘဲချမ်းကိုမြင်ရတာပါနော်ဘဲဘဲချမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ဘဲဘဲချမ်းကိုတဝက်မြင်ရတာပါနော်လာရဲ့ပုံသဏ္ဍာန်ကဘဲဘဲချမ်းကိုတဝက်မြင်ရတယ်ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာစုံရှည်ရဲ့လို့ခေါ်ပါတယ်နော်လာစုံရှည်ရဲ့နေမှာဆိုရင်လာရဲ့ပုံသဏ္ဍာန်လေးကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်လာရဲ့ဘဲဘဲချမ်းကိုတဝက်မြင်ရတာပဲဖြစ်ပါတယ်နော်တသားမီးတို့ရေအထမမြောက်ပုံလေးကိုကြည့်ပါအောင်အထမမြောက်ပုံလေးမှာလာကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ဘဲဘဲချမ်းကိုမြင်ရတာပါနော်ဘဲဘဲချမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ဘဲဘဲချမ်းတတိလေးကိုမြင်ရတာပါနော်ဘဲဘဲချမ်းကဘယ်လိုမျိုးလေးဖြစ်နေရလဲဟုတ်ပါတယ်ကူကူလေးဖြစ်နေတာပါနော်ကူကူလေးကသေးလားကြီးလားဟုတ်ပါတယ်သေးပါတယ်နော်အားရဲ့ပုံသဏ္ဍာန်ကဘဲဘဲချမ်းကိုမြင်ရပြီးတော့မှသေးပြီးကိုင်းနေရင်ဘာလေးလို့ခေါ်လဲဟုတ်ပါတယ်လာစုံ14ရဲ့လို့ခေါ်ပါတယ်เนาะလာစုံ14ရဲ့မှာဆိုရင်လာရဲ့ပုံသဏ္ဍာန်လေးကဘယ်လိုမျိုးလဲဟုတ်ပါတယ်ဘဲဘဲချမ်းကိုွေးပြီးတော့มาသေးပါတယ်เนาะလာရဲ့ပုံသဏ္ဍာန်10မျိုးနဲ့အမြင်ကိုတသမီးတို့လေ့လာခဲ့တာပဲဖြစ်ပါတယ်เนาะလာရဲ့ပုံသဏ္ဍာန်10မျိုးနဲ့နံမြင့်လေးတွေကိုတသမီးတို့မှတ်ထားရမယ်เนาะလာပုံတပုံစီရဲ့ဘေးမှာနံမြင့်လေးချစို့အသားမီးတို့ရေပုံလေးတွေကြည့်ပါအောင်ပုံလေးတွေမှာလာရဲ့ပုံသဏ္ဍာန်လေးကဘယ်လိုမျိုးလေးတွေလဲဟုတ်ပါတယ်လာရဲ့ပုံသဏ္ဍာန်လေးတွေကပြည့်နေတဲ့ပုံသဏ္ဍာန်ရှိတယ်ဘဲဘဲချံကိုမြင်ရတဲ့ပုံသဏ္ဍာန်ရှိတယ်ညာဘဲချံကိုမြင်ရတဲ့ပုံသဏ္ဍာန်ရှိတယ်ကွီးကွီးလေးမြင်ရတဲ့ပုံသဏ္ဍာန်လေးရှိပါတယ်နော်လာရဲ့အမည်လေးတွေကိုပုံရက်ပြီးမှရေးပေးပါအောင်နော်သတ္တမီးတို့ရေပုံကကြီးကိုကြည့်ပါအောင်ပုံကကြီးမှာမြင်ရတဲ့လာရဲ့ပုံသဏ္ဍာန်ကဘယ်လိုမျိုးလဲအဖြေကဟုတ်ပါတယ်လာစမ်းရှိရပါနော်သတ္တမီးရဲ့အဖြေမှန်ပါတယ်နော်သတ္တမီးတို့ရေပုံခကိုကြည့်ပါအောင်ပုံခကိုမှမြင်ရတဲ့လာရဲ့ပုံသဏ္ဍာန်ကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ညာဘက်ချမ်းမြင့်ကူကူလေးပါနော်အခွေးလေးကသေးလားကြီးလားဟုတ်ပါတယ်သေးပါတယ်နော်ညာဘက်ချမ်းကိုကူကူလေးမြင်ရပြီးသေးတယ်ဆိုရင်လာရဲ့အမိကိုဘယ်လိုခေါ်လဲဟုတ်ပါတယ်လာစံလို့ခေါ်ပါတယ်နော်အသားမီးရဲ့ဖြေမှန်ပါတယ်နော်အသားမီးတို့ရေပုံကားငယ်ကိုကြည့်ပါအောင်ပုံကားငယ်မှာမြင်ရတဲ့လာရဲ့ပုံသဏ္ဍာန်ကဘယ်လိုမျိုးလဲဟုတ်ပါတယ်လာကိုအပြည့်မြင်ရတာပါနော်လာကိုအပြည့်မြင်ရတယ်ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာပြီလို့ခေါ်ပါတယ်เนาะသတ္တမီးရဲ့ဖြေမှန်ပါတယ်เนาะသတ္တမီးတို့ရေပုံကကြီးကိုကြည့်ပါအောင်ပုံကကြီးမှာမြင်ရတဲ့လာရဲ့ပုံသဏ္ဍာန်ကဘယ်လိုမျိုးလဲဟုတ်ပါတယ်ဘဲဘဲချမ်းကိုတဝက်မြင်ရတာပဲဖြစ်ပါတယ်เนาะလာရဲ့ပုံသဏ္ဍာန်ကဘဲဘဲချမ်းကိုတဝက်မြင်ရတယ်ဆိုရင်လာရဲ့နာမည်ကိုဘယ်လိုခေါ်လဲဟုတ်ပါတယ်လာစုံရှည်ရဲ့လို့ခေါ်ပါတယ်เนาะသတ္တမီးရဲ့ဖြေမှန်ပါတယ်เนาะနောက်ထပ်လေးချိန်ခံလေးတွေကိုလုပ်ကြည့်ရအောင်เนาะမိကုံးလေးဖတ်ကြည့်ရအောင်เนาะလာကိုမြင်ရပုံကိုအမျိုးမျိုးတဲ့ကလူနေရဲ့၃မျိုးကိုဖြစ်ဆက်ကြမယ်သတ္တမီးတို့ရေလာရဲ့ပုံသဏ္ဍာန်လေးတွေကိုကြည့်ကြည့်ပါအောင်เนาะလူနေတဲ့အကွက်လေးတွေကဘာလေးတွေဖြစ်မလဲလူနေတဲ့အကွက်လေးတွေကတော့တရဲ၊နှစ်ရဲ၊သုံးရဲပါနော်တရဲ၊နှစ်ရဲ၊သုံးရဲမှာလူနေတဲ့လရဲ့ပုံစံလေးတွေကဘယ်ပုံစံလေးတွေဖြစ်မလဲအသားမီးတို့အဖြေမှန်လေးတွေကိုရှာကြည့်ပါအောင်နော်နံပါတ်၁မှာလူနေတဲ့လရဲ့ပုံစံတန်ကဘယ်ပုံစံတန်လေးဖြစ်မလဲအသားမီးတို့ဖြေပြီးသွားပြီလားဒီချိန်နဲ့အတူကြည့်ရအောင်နော်နံပါတ်၁မှာလူနေတဲ့လာရဲ့ပုံသဏ္ဍာန်လေးကတော့ဟုတ်ပါတယ်ညာဘက်ချမ်းကိုတဝက်မြင်ရတဲ့လာရဲ့ပုံသဏ္ဍာန်ပဲဖြစ်ပါတယ်เนาะ
ဟုတ်ပြီအဲဆိုရင်နံပါတ်1ကိုဖြည့်ပေးပါအောင်เนาะနံပါတ်1မှာလိုနေတဲ့လာရပုံစံတန်းကဘယ်လိုပုံစံတန်းလေးဖြစ်မလဲနံပါတ်1မှာလိုနေတဲ့လာရပုံစံတန်းလေးကတော့ဟုတ်ပါတယ်လာပြပါเนาะလာကိုအပြည့်မြင်ရတဲ့လာပြပဲဖြစ်ပါတယ်เนาะနောက်တစ်ခုကြံသေးတယ်နံပါတ်ဘလောက်လဲဟုတ်ပါတယ်နံပါတ်3မှာเนาะနံပါတ်3အကွက်မှာလိုနေတဲ့လာရပုံစံတန်းလေးကဘယ်လိုပုံစံတန်းလေးဖြစ်မလဲအဖြေကဟုတ်ပါတယ်ဘဘက်ချမ်းကိုတဝက်မြင်ရတဲ့လာရဲ့ပုံစံတည်းဖြစ်ပါတယ်เนาะအတောင်မီတို့ကရန်တရာပဲเนาะအတောင်မီတို့ကလူနေတဲ့လာရဲ့ပုံစံလေးတွေကိုဖြည့်ပြီးသားရေးပဲဖြစ်ပါတယ်เนาะနောက်ထပ်တစ်ခုလေ့လာကြည့်ရအောင်เนาะမိကုံးလေးကိုဖတ်ကြည့်ရအောင်เนาะတလအတွင်းလာကိုမြားဘုံပြောင်းလဲမှုတွင်ပေးထားသောနေရာများမှာအမှန်ကိုရေးပြပါလာရဲ့ပြောင်းလဲပုံကိုကြည့်ပြီးတော့မှလာရဲ့အမည်လေးတွေကိုရေးပြရမှာပဲဖြစ်ပါတယ်เนาะဒီချိန်များထုတ်လိုက်တဲ့နေရာနေစပြီးတော့မှသတ္တမီတို့ဖြည့်ပြပါเนาะသတ္တမီတို့ရေလာရဲ့ပုံသဏ္ဍာန်လေးကိုကြည့်ပါအောင်လာရဲ့ပုံသဏ္ဍာန်လေးကဘယ်လိုမျိုးလဲအဖြူကမြင်ရတဲ့အချမ်းပဲဖြစ်ပါတယ်အမဲကတော့မမြင်ရတဲ့အချမ်းပဲဖြစ်ပါတယ်เนาะသတ္တမီတို့ရေလာရဲ့ပုံသဏ္ဍာန်လေးကိုကြည့်ပါအောင်လာရဲ့ပုံသဏ္ဍာန်လေးကဘယ်လိုမျိုးလဲဟုတ်ပါတယ်ညာဘက်ခြမ်းကိုမြင်ရတာပါเนาะညာဘက်ခြမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ညာဘက်ခြမ်းကိုတဝက်မြင်ရတာပါเนาะညာဘက်ခြမ်းကိုတဝက်မြင်ရတယ်ဆိုရင်လာရဲ့အမည်ကဘယ်လိုခေါ်လဲဟုတ်ပါတယ်လာဇန်ရှိရပါเนาะသတ္တမီရဲ့အဖြစ်မှန်ပါတယ်เนาะညာကောင်းလေးကဘယ်ဘက်ကိုလဲနေရလဲဟုတ်ပါတယ်ဘယ်ဘက်ကိုပါเนาะသတ္တမီတို့ရေလာရဲ့ပုံစံတန်းလေးကိုကြည့်ပါအောင်လာရဲ့ပုံစံတန်းလေးကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ညာဘက်ခြမ်းကိုမြင်ရတာပါเนาะညာဘက်ခြမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်အကြီးကြီးမြင်ရတာပါเนาะညာဘက်ခြမ်းကိုမြင်ရပြီးအကြီးကြီးမြင်ရတယ်ဆိုရင်လာရဲ့အမည်ကဘယ်လိုခေါ်လဲဟုတ်ပါတယ်လာဇန်14ရက်ပါเนาะသတ္တမီရဲ့အဖြစ်မှန်ပါတယ်เนาะနောက်ထပ်လာရဲ့ပုံစံတန်းလေးကိုကြည့်ရအောင်เนาะသတ္တမီတို့ရေလာရဲ့ပုံစံတန်းလေးကဘယ်လိုမျိုးလေးလဲဟုတ်ပါတယ်အပြည့်မြင်ရတာပါเนาะလာကိုအပြည့်မြင်ရတယ်ဆိုရင်ဘယ်လိုမျိုးခေါ်လဲဟုတ်ပါတယ်လာပြည့်လို့ခေါ်ပါတယ်เนาะနောက်ထပ်ပုံလေးကိုကြည့်ရအောင်เนาะသတ္တမီတို့ရေလာရဲ့ပုံစံတန်းလေးကိုကြည့်ပါအောင်လာရဲ့ပုံစံတန်းလေးကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ဘဘက်ချမ်းကိုမြင်ရတာပါเนาะဘဘက်ချမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်အကြီးကြီးမြင်ရတာပါเนาะဘဘက်ချမ်းကိုမြင်ရပြီးအကြီးကြီးမြင်ရတယ်ဆိုရင်လာရဲ့အမည်ကဘယ်လိုခေါ်လဲသတ္တမီတို့ဖြည့်ကြည့်ပါဦးเนาะဟုတ်ပါတယ်လာစုပ်လို့ခေါ်ပါတယ်เนาะနောက်ထပ်ပုံလေးကိုကြည့်ရအောင်เนาะသတ္တမီတို့ရေလာရဲ့ပုံစံတန်းလေးကိုကြည့်ပါအောင်လာရဲ့ပုံစံတန်းလေးကဘယ်လိုမျိုးလဲဟုတ်ပါတယ်ဘဘက်ချမ်းကိုမြင်ရတာပါเนาะဘဘက်ချမ်းကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်ဘဘက်ချမ်းကိုတဝက်မြင်ရတာပါเนาะလာရဲ့ပုံစံတန်းလေးကဘဘက်ချမ်းကိုမြင်ရပြီးတော့မှတဝက်မြင်ရတယ်ဆိုရင်ဘယ်လိုခေါ်လဲဟုတ်ပါတယ်လာစုပ်ရှိရဲ့လို့ခေါ်ပါတယ်เนาะလာရဲ့ပုံစံတန်းကဘဘက်ချမ်းတဝက်ကိုမြင်ရတယ်ဆိုရင်လာရဲ့အမည်ကဟုတ်ပါတယ်လာစုပ်ရှိရဲ့ပါเนาะသတ္တမီရဲ့အဖြစ်မှန်ပါတယ်เนาะနောက်ထပ်ပုံလေးကိုကြည့်ရအောင်เนาะသတ္တမီတို့ရေလာရဲ့ပုံစံတန်းလေးကိုကြည့်ပါအောင်လာရဲ့ပုံစံတန်းလေးကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ဘဘက်ချမ်းကိုကူကူလေးမြင်ရတာပါเนาะသေးလားကြီးလားဟုတ်ပါတယ်သေးပါတယ်เนาะလာရဲ့ပုံစံတန်းလေးကဘဘက်ချမ်းကိုမြင်ရပြီးတော့မှသေးတယ်ဆိုရင်လာရဲ့အမည်ကဘယ်လိုခေါ်လဲသတ္တမီတို့ဖြည့်ကြည့်ပါဦးเนาะဟုတ်ပါတယ်လာစုပ်14ရက်ပါเนาะသတ္တမီရဲ့ဖြည့်မှတ်ပါတယ်เนาะနောက်ထပ်တစ်ပုံကြည့်ရအောင်เนาะသတ္တမီတို့ရေလာရဲ့ပုံစံတန်းလေးကိုကြည့်ပါအောင်လာရဲ့ပုံစံတန်းလေးကဘယ်လိုမျိုးလေးလဲဟုတ်ပါတယ်တစ်ခုလုံးကိုဘာမှမမြင်ရပါဘူးเนาะလာရဲ့ပုံစံလေးကတစ်ခုလုံးကိုဘာမှမမြင်ရဘူးဆိုရင်လာရဲ့အမည်ကဘယ်လိုခေါ်လဲဟုတ်ပါတယ်လာခွေပါเนาะနောက်ထပ်တစ်ပုံကြည့်ရအောင်เนา
ပတမီတို့ရေလာရဲ့ပုံသဏ္ဍာန်လေးကိုကြည့်ပါအောင်လာရဲ့ပုံသဏ္ဍာန်ကဘယ်လိုမျိုးလေးလဲဟုတ်ပါတယ်ညာဘက်ခြံကိုကွကွေးလေးမြင်ရတာပါနော်မြင်ရတဲ့လာလေးကသေးလားကြီးလားဟုတ်ပါတယ်သေးပါတယ်နော်လာရဲ့ပုံသဏ္ဍာန်ကညာဘက်ခြံကိုကွကွေးလေးနဲ့တိတိလေးမြင်ရတယ်ဆိုရင်လာရဲ့အမည်ကိုဘယ်လိုခေါ်လဲဟုတ်ပါတယ်လာဇန်းလို့ခေါ်ပါတယ်နော်ပဒါမီတို့ကတလအတွင်းလာရဲ့ပုံသဏ္ဍာန်ပြောင်းလဲမှုလေးကိုကြည့်ပြီးတော့မှလာရဲ့အမိကိုရေးပြခဲ့တာပဲဖြစ်ပါတယ်နော်ပဒါမီတို့ရေးပြသားရင်လည်းဒီချက်ကို comment မှာဖြည့်ပေးပါဦးနော်ပဒါမီတို့ကလာရဲ့အကြောင်းကိုလေ့လာပြီးသားပြီဆိုတော့ပဒါမီတို့ဘာတွေသိရှိခဲ့လဲဒီချက်ကိုပြောပြပါဦးနော်တငယ်ချင်းလေးစုစုကဘာပြောလဲတလားမှာလမြင်ရပုံအမျိုးမျိုးပြောင်းလဲတာကိုမြင်ရတယ်တဲ့တငယ်ချင်းလေးအောင်ကရောတငယ်ချင်းလေးအောင်ကဘာပြောလဲလကအလင်းရောင်ပြီးတယ်တဲ့တငယ်ချင်းလေးတွေပြောတာဟုတ်လားသာမီမီတို့ရောလရဲ့ပြောင်းလဲပုံကိုလေ့လာပြီးသားပြီဆိုတော့သာမီမီတို့ဗါတွေသိရှိသွားလဲအသားမီတို့သိရှိသွားတာလေးတွေကိုဒီချက်ကို comment မှာဖြည့်ပေးပါအောင်နော်ဒီချက်ကမိကုံးလေးတွေမြည်ကြည့်မယ်နော်လာကိုမြည်သည့်ပုံစံများနဲ့တွေ့ရသနည်းသာမီတို့စဉ်းစားကြည့်ပါအောင်နော်လာကိုဘယ်လိုပုံစံမျိုးတွေနဲ့တွေ့ရတာလဲဟုတ်ပါတယ်လာကိုပုံစံမျိုးမျိုးနဲ့တွေ့ရတာပါနော်နောက်ထပ်တစ်ခုဒီချက်ကမြည်ကြည့်မယ်နော်ဘာပညာတွင်လာကိုညီတို့မြင်ရသနည်းအသားမီတို့ဖြည့်ကြည့်ပါအောင်နော်လာပညာမှာဆိုရင်လာကိုဘယ်လိုမျိုးမြင်ရတာလဲဟုတ်ပါတယ်လာပညာမှာဆိုရင်လာကိုဝမ်းဝမ်းကြီးမြင်ရတာပါနော်နောက်ထပ်တစ်ခုတစ်ချက်ကမြည်ကြည့်မယ်နော်လာကိုညားတယ်လာကိုမြင်ရပါသလားရှင်းပြပါလာကိုညားနေမှာဆိုရင်လာကိုမြင်ရလားဟုတ်ပါတယ်မမြင်ရပါဘူးเนาะဘာကြောင့်မလို့မမြင်ရတာလဲဟုတ်ပါတယ်လာကကဘာနဲ့နေကြကိုရောက်ရှိနေရတဲ့ကြောင့်မလို့လာခွေညာဒီမှာဆိုရင်လာကိုမမြင်ရပါဘူးเนาะနောက်ထပ်တစ်ခုဒီချက်ကမြည်ကြည့်မယ်เนาะလာကိုလုံးဝမမြင်ရတော့နေ့ကိုပေါ်ပြပါအသားမီးတို့စဉ်းစားကြည့်ပါဦးနော်လာကိုလုံးဝမမြင်ရတဲ့နေ့ကဘယ်နေ့ဖြစ်မလဲဟုတ်ပါတယ်လာခွေနေ့ပါနော်လာခွေနေ့မှာဆိုရင်လာကိုလုံးဝမမြင်ရပါဘူးနော်နောက်တစ်ခုဒီချက်ကမြည်ကြည့်မယ်နော်လာကိုတင်းတင်းရှားရှားဝမ်းဝမ်းဖြူဖြူချင်းမြင်ရတော့နေ့ကိုဖော်ပြပါလာကိုတင်းတင်းရှားရှားမြင်ရပြီးဝမ်းဝမ်းဖြူဖြူချင်းမြင်ရတဲ့နေ့ကဘယ်နေ့လဲဟုတ်ပါတယ်လာပြီနေပါနော်လာပြီနေမှာဆိုရင်လာကိုဝမ်းဝမ်းကြီးမြင်ရပါတယ်နော်နောက်တစ်ခုဒီချက်ကမြည်ကြည့်မယ်နော်လာသည်ကိုပိုင်လင်းရောင်ရှိပါသလားအသားမီတို့စဉ်းစားကြည့်ပါဦးနော်လာမှာကိုပိုင်လင်းရောင်ရှိလားဟုတ်ပါတယ်လာမှာကိုပိုင်လင်းရောင်မရှိပါဘူးနော်နေမတဆင်ရရှိတဲ့အလင်းရောင်ပဲဖြစ်ပါတယ်နော်ခုဆိုရင်တသားမီးတို့တွေကလာကိုမြင်ရပုံပြောင်းလဲခြင်းကိုသိရှိပြီးသားပဲဖြစ်ပါတယ်နော်သင်ကြားရေးနဲ့ပတ်သက်တဲ့ဗီဒီယိုတွေသင်ယူညွန်းတဲ့စာအုပ်တွေကိုလေ့လာခြင်းနဲ့ဆိုရင်နော်ဒီဝက်ဘ်ဆိုက်မှာလေ့လာလို့ရပါတယ်နော်အားလုံးပဲဘိုင်ဘိုင်